ရှင်းဟောင်းအမှုနယ်များစွာရှိတဲ့ပကတ်မြို့ဟောင်းအနီးကချော်လေးတွေပါကိုပြတ်တပ်ပတ်ဆက်လန်ကနေတွားရောက်ခဲ့ပါတယ်။ပြတ်တပ်ပတ်ဆက်လန်ဆိုတော့ကလည်းပူပားတောင်ကို14မိုင်9ဖာလုံးပဲတွားရတဲ့လမ်းကလေးပါ။အဲ့ဒီလမ်းကနေမိနစ်30ကျော်လောက်ကမောင်းသွားပြီးလက်ဝဲဘက်အချမ်းမှာတော့ဂျန်နီကျေးရွာတို့ဆိုတဲ့ဆန်မုတ်ကနေနေလမ်းလေးတိုင်းဝင်သွားရပါတယ်။ညောင်ဦးခရိုင်ငတရောက်မြို့နယ်ဂျန်နီကျေးရွာကနေလမ်းအတိုင်းဝင်သွားရင်လှည့်လဲစွာကြိုးစိုးပါဤငါခါတော်ကျေးရွာဆက်ဆက်ယူတို့ဆိုတဲ့မီးတိုက်ကြောက်တိုင်လေးကိုတွေ့ရပါတော့တယ်။အဲ့ဒီမီးလန်းကလေးကနေပူပားတောင်နဲ့တောက်ကလပ်ရဲ့ရှုကင်းကလည်းကြည့်ရှုလို့မဝနိုင်တော့အောင်လှပလာပါတယ်။ဆက်ဆက်ယူဆိုတဲ့ရွာကလေးဟာမီးလန်းအတိုင်းဝင်သွားရပြီးပြတ်တပတ်ဆက်လန်းနဲ့တနိုင်နီးပါလောက်မော်တော်ကားနဲ့သွားရတဲ့ရွာကလေးပါ။အိမ်တော်စု160ကျော်နဲ့လူဦးရေ800ကျော်ရှိတဲ့အဲ့ဒီရွာကလေးမှာတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကရှိခဲ့တဲ့ဒလိထုံဆက်အစင်လာတစ်ခုဟာလူတည်နေလာတဲ့ခြေနေတစ်ခုလို့ဆိုရင်မမနိုင်လောက်ပါဘူး။တမျိုးပြောရရင်လည်းပြက်ကွေလူနီဘဖြစ်နေတဲ့ရိုးရွာဒလိတစ်ခုပါ။မျိုးတွေပေါ်မှာမြင်ရမှုခက်ခဲလာတဲ့ဆိုင်ရင်ဝိုင်းနဲ့ကလေးတွေဟာအဲ့ရွာကလေးမှာမရှိကြပါတော့တဲ့။ယောက်ျားလေးတွေကအသက်9နှစ်အရွယ်ကနေစတင်ပြီးကိုယ်ရင်မွေးခင်ထိဆိုင်ရင်ဝိုင်းလေးတွေထားကြပြီးမိန်းကလေးတွေကအသက်20လောက်မှာအုံလုံးသိနေလို့ဆက်ဆက်ယူရွာကလေးမှာနေထိုင်တဲ့ဒေါက်ခင်အေးကပြောပြပါဗျာ။ပုံမှန်ကြောင်းလာကြည့်မေတို့ခက်တော့နေခဲ့တာ9နှစ်ရလောက်တည်းอ่ะအမေလုပ်တော့အုတ်ထင်းလူမိပါထုံပြီးတယ်ခါလဲပြောင်းပြောင်းလုပ်ပြီးတယ်ဒါကိုရာကိုလုပ်တတ်တော့10နှစ်15နှစ်ကနေပြီးတော့အထက်ကိုလုပ်ပြီးတယ်15နှစ်လောက်ရှိတော့ကြာတော့ဒီဂျပန်သတောက်ကိုပြောင်းပြီးတော့သတောက်လို့လုပ်တယ်ဟိုဒီသီဝိုင်းကိုပြောင်းပြီးတော့အဲ့ဒါသတောက်လို့လုပ်ပြီးအဲ့သတောက်ကနေပြီးတော့မှနောက်တော့ကြာတော့အသက်ကြီးသွားတော့အသက်20 80နှစ်အဲ့ကြာတော့မှစုပြီးတော့ထုံတယ်အဲ့ကြာမှအုတ်လုံးသိမ်းတယ်လို့ခေါ်တာပထမအစာရောင်းတယ်လားရောင်းသွားပြီးတော့ကြာဂျပန်သတောက်လို့ဂျပန်လို့ခေါ်တယ်ဂျပန်ပြည်မှာသတောက်ချိတ်လို့အဲပထမအစာတဲ့ဟာကွာ၃မျိုးသတောက်ချိတ်ပြီးပြီဆိုတော့အဲဒီသတောက်ကြီးကြာတဲ့ကြာပြီးကိုယ့်အကိုအင်အောင်ပြုတ်ရင်လည်းပြုတ်မပြုတ်လည်းဒီသတောက်ကတချို့ကကိုယ့်အကိုစုထုံခိုက်တာအဲကြတော့ဒီပုံစံမျိုးထုံပလိုက်တာပေါ့အဲ့ဒီတည်းကတမဲကုတဲ့ဒီပဲအတော်ကြီးပါတယ်ပထမလည်းမကြိုက်ခဲ့ဘူးမကောင်းလို့ကတော့တူပဲအဲ့လိုတိုင်းနေတာအဲ့လိုတိုင်းနေကြတာကိုအင်အောင်ကြတော့လည်းဒီလိုတိုင်းနေတယ်ကျွာတော့ဘူးအဲဘုခေဘုနဲ့ခါကြမှာဒီတဲ့အတော်ကြီးတွေသားသမီးတွေဘဝရောက်တတ်ကြပါလေသားသမီးတွေကြတော့ဘုကီကိုက်ကြတယ်ဘုကီတရားလေးကပြီးတော့ဘလိုတန်းတန်းနေကြီးတော့လဲတန်းတန်းနေချတယ်တန်းတန်းကြီးကိုအရှေ့ရို့တချို့ဒီအရှေ့ကြီးစိတ်ညစ်လို့စိတ်ညစ်လို့နဲ့ညံ့ညံ့ပြကြခဲ့တယ်အတော်ကြီးကတော့ကို့သဘင်အကောင်ကငကောမကောင်းလို့ဘယ်ချိန်မှမညှက်ခဲ့ဒီတန်းနေနေရပဲအဲ့ဒါငယ်လေးတော့ကဘာဖြစ်ပြီးတော့အမေဒီတရားပြုစုပြီးတော့ကြီးရောကြတော့ကိုသားကိုပြုစုတတ်တော့ကိုကကိုပြုစုတာပေါ့သဘင်ကိုတန်းချင်းပြရတော့ခေါင်းချော်ရတယ်ရေချူရတယ်အဲ့လိုတော့ပြစစယူဆိုတဲ့ရော်ကလေးကရော်ဦးကျောင်းမှာတော့ဆိုင်ရင်ဝိုင်းတဲ့ကလေးတွေကိုတစုတဝေးနဲ့တွေးခဲ့ရပါတယ်။အဲ့ဒီရော်ကလေးကရော်ဦးကျောင်းဆရာတော်ဥနရာဒရကဆိုင်ရင်ဝိုင်းနဲ့ပတ်သက်ပြီးတွေးကြုံခဲ့ရတဲ့အခြေအနေကိုအခုလိုရှင်းပြပါတယ်။ဒီဟွာကျောင်းအရင်တော့ဒီဟွာကျောင်းမရှိဘူး။ဒီဟွာကျောင်းရောက်ပေါ်ဆိုရင်1309ခုနှစ်ငါစားတဲ့ကျောင်းနေတာ။အဲ့ဒီနေရာလည်းရောင်ကုန်းချမ်းလာတာပေါ့။ဒါအရင်တော့တည်းကရောင်ကုန်းနေကြီးတယ်ပဲဒီဟွာက။ခုမှချမ်းသာမဟုတ်ဘူး။ငါကျောင်းရောက်တာပြောတာငါကျောင်းက1300ခုနှစ်ဗမာတို့1300ခုနှစ်ခုငါ96ရှိကြာလာတော့ဟိုရှိတော့ကလည်းရောင်တုံးနေပဲဒီဘုန်းကြီးကျောင်းရှိနောက်တော့လည်းကျောင်းကအကုန်လုံးဒုဆရာသမားလက်ထပ်ပါတယ်ဘူးမှာဘူးဘယ်ညောင်းမှမရှိဘူးဒီဒါလေးဒါရှိတော့ကျောင်းသား340လောက်ရှိတာဘူးဒါလေးပဲရှိနေနေတော့အရင်တော့တော်ရွာလုံးအုံးစီလိုပါတော့ကလေးတွေဝဲပြရတော့မှန်ဝဲပြရတယ်ပြီးဝဲပြရတယ်ပရိဒါဝဲပြရတယ်ကလေးတွေသူတို့ဘာကိုသူတို့ရိတ်သွားတာပရိဒါနဲ့သူတို့ဘာကိုသူတို့ရိတ်ထားသူတို့ခေါင်းရိတ်ကြလို့ပြောရတယ်ခေါင်းရိတ်ရရက်တပတ်တစ်ခါရိတ်တယ်ဟိုအကြောင်းပဲသူစနေတဲ့ကနေ့ကြောင်းပဲတာပေါ့အဲ့နေရမင်းတို့ခေါင်းရိတ်ကြပေါ့ခေါင်းလျှော်ရပါခေါင်းလျှော်ပြီးတော့ဝဲပြရတယ်ဒုက္ခခံရတာပေါ့ပတ်စံကုန်ခံရတယ်ခေါင်းကြီးရခေါင်းကြီးရစတော်ထုံးတော်ကိုအသက်15နှစ်ကျော်လောက်ထိထရှိခဲ့ကြတဲ့ဆက်ဆက်ရွယ်ရွယ်ကလေးကမတ္တနာအိတ်ကလည်းအရင်ခေတ်နဲ့အခုခေတ်ပြောင်းလဲလာပုံကိုပြပြပါဗျာ။ဟာတော့ခေတ်ကဘာလို့လဲတော်တော်ကြည့်ပြီ။ဟုတ်ပါ15နှစ်ဆက်ထားနေတော့ထားတယ်။တရောက်တော့ထားတယ်။အဲ့ဒါရှိမှသူတို့အရွယ်ကြတာတော့အဲ့လိုထင်ထားတော့အဲ့တရောက်ဇရောက်ကလည်းနောက်ဆုံးပဲအော်ပါဖြစ်လို့လုံးမသိမလိုက်ဘူး။တရောက်ဆိုဒီကအကွေးလေးကွေးလေးနဲ့အဲ့ရှေ့ခေတ်ကပုံတယ်အဲ့လိုထင်ထားတယ်နောက်လက်ရှိမိကြမှာအခုခေတ်ကြမှာရာသတုန်းကနေကြမှာလုံးလုံးဖြုတ်ကြတာဟိုတရောက်ထောင်ထားတော့အဲ့ရှိသေးတယ်ကျောင်းသားရေဒီတရောက်လုံးလို့ဟိုပါတော့ခုခေတ်ကတိုးတက်လာတော့တော့ဒီဆန်လူရင်းနဲ့ပြလာတာဟိုဆက်ရောင်းသတုန်းနေနေအရင်တော့ဆိုတရောက်လုံးအဲ့လိုနဲ့မေးကလေးတော့ကြတယ်အဲ့လို
Sat sat yu su le di jua ke lima ro. Mula dan jang lima si bi. Lina ong yin do. Tong do gu jang to da yara le pia pa re. Tong do jang ma jang to da yara san yin wang ni kli e chu le si ba re. San yin wang ni jang da de jang ta re jang gu le. Sat sat yu jua ke lima si de. U tong wang ka pia wa re. Jano ru sat sat yu amma ga ma. Jang da li de ne si yao si ba. Jang da li de si yao si ya si ya si ya. Jano ru yau kli yin wang ni ba de si yao yu wa ma sa. ยอดจาลีอ่ะ4รอบสิพี่รอบอืมตะชู่ก็เลยวาดนะมาบ่าบ่วาดนะมาบ่าได้กะลีจ้ะเราเซวายมาท้าบ่วาดนะมาบ่าได้กะลีจ้ะเราพุ่นเนี่ยแหละไต่ต้นเนาะเซวายมาท้าจ้ะมูลาดั้นมาสัญญ์ไว้เนี่ยจ้องดันนี่แหละกะลีฤาก็เลยจ้องก็ตะเงินจีนนี่สัญญ์ไว้มาท้ายะบ่กูเลยกูโหลရှင်ပြပါတယ်เออแต่ถ้าเราเล่นน่ะไอ้4รอบสิ เดี๋ยวเช้าโหลตอนนั้นเงินนี่สุดตอนมีบาเลยมาท้าแค่โนเลยไอ้ลูบี้แล้วเผาชาได้สิสัสสะอยู่สุเลยจอกกะลีมาတော့จัวอู้จ้องเนี่ยซีเมงกันอั่วมีเหตุการณ์นี่เล่สิมีไปทาราไปสิดาบ่ญะขารีมาတော့เผาไหนมีโซลาบยาฤกูไปอาโกณีดาแล้วဖြစ်ပါတယ်ลัมแมนเสร็จตัวเองเนี่ยเสร็จเป็ดนี่เนี่ยจัวกะลีไม่หุบไปแม้จัวกะนี่จอกบะตองหญ่าอู้โตกูเซวะถั่วปุอั่วจัวกะนี่ตะบึกกูหนึ่งจิงก้าถั่วไปได้สิပါတယ်สัญญ์ไว้เนี
see you know, who they all see that they all that will be sad. Ten years ago. No time will appear me that see you want it. Eagerly, young don't champa. The bank gone long there for. The Vinci loud there, actually, champi rama. You are a boy, see you want. And I appear me at the same when I'm up today. The Lea, same when I'm at the boy, young don't change in a water and a bottom today. အလုံးမချမ်းမောဆိုငါလည်းမတတ်နိုင်ဘူးတတ်နိုင်တော့အဖေမေရောစီယုံထားလို့တလောက်ထီအောင်ကြားနေတာဒီ